ကပ္ပုချံခန်းကြီး24အငယ်1မှ12ထိုယောခာရှိနာမင်းကြီးအန်ရဖေလအေလတာမင်းကြီးအာရုအေလန်မင်းကြီးခေဒိုရလောမာဂိုအေမင်းကြီးတိတလာတို့သည်တောတုံမင်းကြီးဘေရဂေါမောရမင်းကြီးဘိရရှအာဒမာမင်းကြီးရှိနာစီပိုင်မင်းကြီးရှိမပါဘေလံမင်းကြီးတို့နှင့်စစ်တိုက်ကြ၏ဘေလံပြည်ကဇောရအမည်လဲရှိသည်ထိုပြည်ရှိသမျှတို့သည်တောတုံအိမ်ဖြစ်သောစိန်ဂိန်ချိန်တွင်နိဆက်လျက်ရှိကြ၏32နှစ်ပတ်လုံးခေဒိုရလောမမင်းကြီးထံကြုံခံပြီးလျှင်33နှစ်မြောက်သောအခါပုန်ကန်ကြ၏34နှစ်မြောက်လျှင်ခေဒိုရလောမမင်းဒီမိမိဘက်ကနေသောမင်းကြီးတို့နှင့်တကွလာ၍အာရှတရုတ်ကာနီမြို့၌ရေဖိန်လူများကို၎င်းဟာမမြို့၌ဇူးစိန်လူများကို၎င်းကိရဇတ်တိန်ချိန်၌အေးမိန်လူများကို၎င်းဇီရတ်တောင်ပေါ်မှဟောရီလူများကို၎င်းလှုပ်ကြံ၍တောနာမှရှိသောအေလပါရန်မြို့တိုင်အောင်လိုက်ကြ၏တဖန်ပြန်လာ၍ကာဒီရှပြည်အမိရှပမြို့သို့ရောက်ပြီးလျှင်အာမလက်ပြည်ရှိသမျှကို၎င်းဟာဇတ်ဇုံတမာမြို့၌နေသောအာမောရိလူများကို၎င်းလှုပ်ကြံကြ၏ထိုအခါတောတုံမင်းကြီးဂေါမောရမင်းကြီးအာဒမာမင်းကြီးဇေဘိုင်မင်းကြီးဇောရဒီဟုသောဘေလာမင်းကြီးတို့သည်ခြိထွက်၍စိတ်တင်ကြိုက်၌စစ်ပြိုင်ကြ၏ထိုသို့အေလံမင်းကြီးကေဒိုရာလောမာဂိုအီမင်းကြီးတိတလရှိနာမင်းကြီးအာရဖေလာအီလတာမင်းကြီးအာရုဒီဟုသောမင်းကြီး၄ပါးနှင့်မင်းကြီး၅ပါးတို့သည်စစ်ပြိုင်ကြ၏စိတ်တင်ကြိုင်၌ရေညှိအကြည့်အချွဲနှင့်ပြည့်သောတွင်းများရှိ၏တောတို့မင်းကြီးဂေါမောရမင်းကြီးတို့သည်ပြေး၍ထိုတွင်းများ၌ကြလေ၏ကျွင်းသောသူတို့သည်တောင်တို့ပြေးကြ၏အောင်သောမင်းတို့သည်တောတို့မြို့နှင့်ဂေါမောရမြို့၌ရှိသမျှသောဥစ္စာနှင့်မြို့ရိတ်ခါရှိသမျှတို့ကိုယူ၍သွားကြ၏တောတို့မြို့၌နေသောအာပြန်အကူသားလောတာနှင့်သူ၏ဥစ္စာတို့ကိုလည်းသိမ်းယူ၍သွား၏ငယ်73မှ76ထိုဘေးမှလွတ်၍ပြေးသောသူတယောက်သည်ဟေဘဲလူအာဗျံနှင့်မိတ္တဟာယဖွဲ့သောသူအေရှာကောလနှင့်အာနီရိုက်အကိုအာမောရီလူမန်ရီဤတပိတ်တောနာမှနေသောအာဗျံထံသို့ရောက်၍တည်င်းချပြောလေ၏အာဗျံသည်မိမိအကိုသားကိုဖမ်းသွားကြောင်းကိုကြားလျင်မိမိအိမ်၌ဖွား၍တွန်တင်သောလူ318ယောက်တို့ကိုစီရင်၍ဒံမြို့တိုင်အောင်လိုက်လေ၏ညာကမိမိလူတို့ကိုခွဲ၍တိုက်စီသည်ဖြင့်လှုပ်ကြံပြီးလင်ဓမတက်မြို့မြောက်ဖက်ဟောဘမြို့တိုင်အောင်လိုက်ပြန်လေ၏ရန်သူတို့တိမ်းသွားသောဥစ္စာရှိသမျှကို၎င်းမိမိအကိုသားလောတာနှင့်သူ၏ဥစ္စာကို၎င်းမိမများနှင့်လူများကို၎င်းတဖန်ဆောင်ယူခဲ့လေ၏အငယ်19မှ20ကေဒိုရာလောမာနှင့်သူဘက်ကနေသောမင်းကြီးတို့ကိုလှုပ်ကြံရာမှအာပြန်ပြန်လာသောအခါတောတို့မင်းကြီးသည်ခရီးဥချိုပြုခြင်းကရှာဝေချိန်တီးဟုသောမင်းကြီးချိန်တို့ထွက်သွား၏အမြင့်ဆုံးသောဘုရားသခင်၏ယေဘရဟိဖြစ်သောရှာလီမင်းကြီးမေလခိစေတက်သည်လည်းမုန်နှင့်စပည့်ကိုဆောင်ခဲ့ပြီးလျှင်ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗျံအားကောင်းချီးပေးတော်မူပါစေတော်ဟုအာဗျံကိုကောင်းချီးပေး၍တင်ဤရန်သူတို့ကိုတင်ဤလက်၌အနှံတော်မူသောမြင့်ဆုံးသောဖျားသခင်လဲမင်္ဂလာရှိတော်မူစေတည်းဟုမွဲ့ဆို၏အာဗျံသည်လဲဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဖို့တဖို့လှူလေ၏အငယ်27မှ24တောတို့မင်းကြီးကလဲလူတို့ကိုကျွန်ုပ်အားပြန်ပေးပါဥစ္စာတို့ကိုကိုယ်တိုင်ယူပါလို့ဟု
အာဗျံအာပြောဆိုလင်အာဗျံကမင်းကြီးဒီအာဗျံကိုငါရက်တက်စေပြီဟုပြောเสียမရှိစေခြင်းမှာလူလင်တို့သည်စားပြီးသောအရာကို၎င်းကျွန်ုပ်နှင့်အတူလိုက်လာသောသူအာနီယအေရှကောလာမန်ရီတို့သည်မိမိတို့အဖို့ကိုယူစေခြင်းကအခွင့်ပေးသည်ဖြင့်သူတို့ယူသောအဖို့ကို၎င်းထား၍မင်းကြီးဥစ္စာအချီတမြင်ဖြစ်စေခြေနှင်းကျိုးတပင်ဖြစ်စေတစုံတစ်ခုကိုမျှငါမယူဟုကောင်းခင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်ထာဝရဘုရားရှေ့တော်၌ကျွန်ုပ်သည်လက်ကိုချီ၍အဋ္ဌိဌံပြုပါပြီဟုတောတော်မင်းကြီးအားပြောဆိုလေ၏